Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Ration Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ August လ22ရက်ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဟုတ်ကဲ့ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်စစ်ရှုံးနေမှုကိုတံပြန်နိုင်ရန်အတွက်ပြည်သူလုံခြုံရေးအဖွဲ့အဖွဲ့စည်း၍ရက်ွက်ကြေးရွာများထိလက်နက်တပ်ဆင်ပေးရန်စစ်ကောင်စီလှုပ်ဆောင်လာဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့တော်တော်လေးကိုသူတို့ကြောက်ရွံ့နေတဲ့အတွက်ပြည်သူလုံခြုံရေးအဖွဲ့အစည်းတွေဖွဲ့အိမ်မှာသူတို့ပြန်ပြီးစတင်ပြင်ဆင်နေတာကိုတွေ့ရတယ်ပေါ့နော်ရှမ်းမြောက်ဆုံးရှုံးပြီးတော့အခုကမန္တလေးတိုင်းအထိနေဦးတော်လိုင်းအင်အားစုတွေလှုပ်ရှားလာတဲ့အခါမှာတဲ့သူ့တက်အင်အားတစ်ခုတည်းနဲ့ကာကွယ်မှုမလုံလောက်တဲ့အတွက်ပြည်သူမှန်သမျှပါဝင်လာဖို့အတွက်စ조사အထောက်နေတဲ့အနေနဲ့အဲ့ဒီအဖွဲ့အစည်းကိုဖွဲ့တာပါဆိုသူတို့လုပ်တဲ့ပုံစံကဘယ်လိုလဲဆိုတော့သူတို့စစ်တပ်မှာအင်အားမရှိတဲ့ခါကျတော့ပြည်သူချင်းကိုပြန်ပြီးတိုက်ခိုက်တဲ့အနေအထားဖြစ်ပါတယ်နော်တကယ်ပဲသတိထားစရာဖြစ်ပါတယ်နော်တပည့်ရင်းမြို့တိန်းတိုက်ပွဲမှာတဲ့အချုပ်သား20ကိုကယ်ထုတ်နိုင်ခဲ့ပြီတဲ့မြို့တွင်းရောက်စစ်တပ်ကနေအိမ်အဆောက်အုံတွေကိုမီးရှို့နေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့တပည့်ရင်းမြို့တိန်းတိုက်ပွဲမှာတိန်းစေရမင်းနဲ့လက်နက်စင်းတွေလည်းမင်းတပ်ကလည်းပြောခဲ့ပြီပေါ့နော်အခုဆိုရင်ဒီမြို့တွင်းမှာစစ်သားတွေရောက်ရှိနေပြီးတော့တပည့်ရင်းမြို့တဲ့အိမ်တွေမှာမီးရှို့နေတယ်ဆိုတာတွေ့ရတယ်ပေါ့နော်တော်တော်လေးကိုရာဇဝတ်မှုတွေကိုလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ဖြစ်ပါတယ်နော်တာကြီးတောင်ရေကင်းစကန်အား PDF တိုက်ခိုက်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီ TNLA ရဲ့ထိန်းချုပ်မှုအောက်မှာမိုးကုတ်မြို့ဟာပုံမှန်အတိုင်းမတော်လဲပတ်နေပြီဆိုပြီးတော့သတင်းတွေလည်းထွက်နေတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့မိုးကုတ်မြို့ရဲ့ပုံမှန်လဲပတ်နေတဲ့အခြေအနေလေးတွေ့ရမှာဖြစ်ပါတယ်နော်ဟိုမှာဈေးတွေရောင်းနေကြပါတယ်မြို့ထဲအခြေအနေဖြစ်ပါတယ်နော်အဲ့တော့မိုးကုတ်မြို့မှာတော့ဒီအိမ်ကြီးမီးလောင်ပျက်စီးတာတွေမတွေ့ရအောင်ပေါ့နော်အဲ့တော့သူတို့ပြောသလိုပေါ့နော်တော်လိုင်းတစ်ဖွဲ့တွေဝင်ရောက်ပြီဆိုရင်ဒီမြို့တွေပြက်တယ်ဆိုတာကလေရင်ဘုံမကျဲဘူးဆိုတော့မပြက်ဘူးဆိုတဲ့သက်သေဖြစ်ပါတယ်เนาะအဲ့တော့လာရှုမြို့နဲ့မိုးကုမြို့ပေါ့เนาะဒါကတော့မိုးကုမြို့ဖြစ်ပါတော့လေရင်ဘုံမကျဲဘူးဆိုရင်မြို့ပြက်စရာအကြောင်းလုံးဝမရှိပါဘူးเนาะမြန်မာနိုင်ငံတည်ငြိမ်အေဂျင့်ရင်းနှင့်ဖွံ့ဖြိုးတိုးတက်ရေးကိုအားလုံးထက်တရုတ်နိုင်ငံကအလိုလားဆုံးဖြစ်တယ်ဆိုပြီးတရုတ်နိုင်ငံရဲ့ဝန်ကြီးဝမ်ကြီးကပြောဆိုလိုက်တယ်လို့တရုတ်သတင်းဌာနတို့ရဲ့ဖော်ပြချက်ရသိရပါတယ်ကဲเนาะသူပဲပတ်မွေးနေတာတကယ်တော့အခုလ20ရက်နေ့ဖြစ်တဲ့မနေ့ကပဲတရုတ်နိုင်ငံဘေကျင်းမြို့မှာတရုတ်နိုင်ငံသားဝင်ကြီးဝမ်ကြီးနဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဂျူလီဘစ်ရှော့တို့တွေ့ဆုံခဲ့ကြတယ်ဆိုပါတယ်အဲ့ဒီတွေ့ဆုံမှုမှာမြန်မာအရေးနဲ့ပတ်သက်ပြီးတရုတ်နိုင်ငံသားဝင်ကြီးဝမ်ကြီးကလက်ရှိမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်အဓိကအခန့်ကဏ္ဍကနေပါဝင်ဖို့ဆန္ဒရှိတဲ့အကြောင်းနဲ့မြန်မာနိုင်ငံတည်ငြိမ်အေဂျင့်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုအားလုံးထက်တရုတ်နိုင်ငံကအလိုလားဆုံးဖြစ်တယ်ဆိုပြီးတရုတ်နိုင်ငံရဲ့ဝန်ကြီးဝမ်ကြီးကပြောဆိုလိုက်တယ်လို့တရုတ်သတင်းဌာနတွေမှာဖော်ပြထားပါတယ်။တစ်ဖက်ကကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကတော့မြန်မာရေးဖြည့်ရှင်ဖို့အတွက်တရုတ်နိုင်ငံနဲ့အတူနီးနီးကပ်ကပ်ဆောင်ရွက်သွားခြင်းနဲ့အကြောင်းပြင်အာဆီယံနဲ့အတူမြန်မာရေးဖြည့်ရှင်ဖို့ကိုလက်ဆန္ဒရှိတယ်ဆိုပြီးထုတ်ဖော်ပြောဆိုသွားသေးတယ်လို့သိရပါတယ်ခင်ဗျာ။ကဲနောက်တစ်ပုဒ်ပေါ့နော်။တစ်ဖက်မှာတော့စကိုင်းတိုင်းထိကြိုက်မြို့နယ်ကအချက်ဖတ်စစ်ကောင်စီရဲ့မြတ်တောင်တပ်စခန်းကို GIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကစတင်တိုက်ခိုက်နေပြီးကာကင်း၃ခုကိုသိမ့်ပိုက်ရရှိမြတ်တောင်စစ်တပ်စခန်းနော်စစ်ကောင်စီဘက်ကတိုက်လေရင်တွေနဲ့ပါဘုံကျဲတိုက်ခိုက်ပြီးအသေးအတန်ခုခံနေတယ်လို့ GIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ကဲဒါကတော့မြတ်တောင်စခန်းကိုတိုက်ခိုက်တဲ့သတင်းပေါ့နော်နောက်ထပ် short ride တွေဖြစ်ခဲ့တဲ့သတင်းလေးချက်ချင်းကြည့်အောင်နော်ပဲခူးတိုင်းကတောင်ကူလေးတက်စကန်ကိုတောင်ကူလေးတက်စကန်ကတရားခွန်မမ short tight တုံးခဏလုံးနဲ့ပြစ်ခတ်တက်ခဲ့ပြီ short tight တုံးလေးလုံးကလေးတက်အတွင်ထိမှန်ပေါက်ကွဲသွားတယ်လို့ MKC ရဲ့တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ပြစီစင်းတော့မကြခင်တိလိမ့်မယ်ဟုတ်လား20ရက်နေဖြစ်တဲ့မနေ့ကညပိုင်းမှာပဲတောင်ကူမြို့မှာရှိတဲ့အချမ်းဖတ်စစ်ကောင်စီရဲ့တောင်ကူလေးတက်စကန်ကိုတော်လန်ရေးပူပေါင်းတပ်တွေကတရားခွန်မမ short tight တုံးခဏလုံးနဲ့ပြစ်ခတ်တက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတက်ခဲ့မှုအတွက်short tight တုံးလေးလုံးကလေးတက်အတွင်းမှာကြောက်ရောက်ပေါက်ကွဲသွားပြီးအဆောက်အုံကိုထိမှန်ပေါက်ကွဲမှုလည်းရှိထားတယ်လို့လက်တလောတိထားရတယ်လို့စစ်ကောင်စီဘက်ကတိကျတဲ့ဆုံးအခြေအနေကိုတော့ထပ်မံအသိပေးသွားပါမယ်လို့လည်း MKCD ရဲ့တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျ။ Okay เนาะဒါတော့တောင်ကလေးတက်စကန်ကို short tight တုံးနဲ့ပြည့်တဲ့သတင်းလေးဖြစ်ပါတယ်เนาะသတင်းကောင်းပဲပေါ့နော်။မကြခင်လည်းပျက်စီးတဲ့စီးနေတည်ဆုံးတဲ့စီးနေထွက်လာမယ်လို့ယုံကြည်ရနော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဂွားမြို့ရဲ့ဂွားမြို့အကြောင်းတက်ဆက်ထားတဲ့သတင်းတစ်ချက်တော့ကြည့်ကြအောင်နော်။နောက်တောင်တိုင်းစစ်ဌာနချုပ်ပသိမ်းအမတ905မှာအမြောက်တပ်ဖွဲ့ဝင်တွေဟာကွားမြို့မှာဟောင်ဝေစာ122မမဟောင်ဝေစာ155မမနဲ့အေအေတပ်တော်ကကျင်းတလီမှာကွားမြို့ကိုနှစ်ဖက်ဝင်လန်းရှိတဲ့အတွက်ခံစစ်တင်ထားကြောင်းသိရှိရပါတယ်ကွားမြို့ပက္ကဆ9ကုတ်ခဲမှုအောက်မှာခမရ962ခမရ963တယင်းမှာတယင်းမှုကတော်များရဲမေများအိမ်လောင်တဲ့လိုင်းကမ်းမှမိသားစုဝင်တွေဟာလေးချီ6ပတ်တိန်ကိုတိတ်ဆောင်သွားကြတယ်လို့လည်းသိရပါဗါး
ကွာမှာရှိတဲ့ခမာရ962တပ်ဖွဲ့တွေဟာစီလန်းသွားတာ3လောက်ကြာတဲ့အထိအဆက်အသွယ်မရကြောင်းလည်းသိရပါတယ်။ထက်မှန်အင်အားဖြည့်ထားတဲ့ချင်းလင်းတပ်တွေကိုမြို့အစုံတွေမှာတက်ပြန့်ထားပြီးနောက်တန်းထောက်ပို့တွေပြေးကြတဲ့အတွက်ကိုယ်တိုင်ချက်ပြုတ်စားနေကြရတယ်လို့လည်းသိရပါတယ်။ကွာမြို့ကမကြခင်အေးလက်ထဲကြရောက်နိုင်တဲ့ကွာတက်ကပြက်နေပြီလို့လည်းသိရှိရပါတယ်ရှင်။ ကဲနော်ကွာမြူကြရမယ်လို့တိစထားပါရနော်။ဒါကွာမြူလည်းမကြခင်မှာအေးလက်ထဲရောက်ရှိတော့မှာဖြစ်ပါရနော်။သတင်းကောင်းလေးပါပဲ။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီ PDF ကိုဒီထောက်ပို့လုပ်တွေဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ပြောထားတဲ့ကျွန်မမျက်မြင်တို့တစ်ချက်လောက်ကြည့်ကြအောင်နော်။သတင်းတွေကဟိုထွက်တာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကတော့အခုတော့ပို့ပြီး conference ဖြစ်တဲ့အတွက်ကွန်ဖရင့်လုပ်တဲ့အတွက်ပြောနေတာပေါ့နော်။ကြိုက်ထုံမှာနော်ရဲမြို့နယ်ရဲတပ်ဖွဲ့မှုအဆင့်မြို့နယ်ရဲမှုပေါ့ဗျာမြို့နယ်ရဲမှုအဆင့် เนาะเยมูไอ้เยมูအဆင့်อ่ะ PDF တွေကိုအချိန်ဆက်လုပ်ပြီးသတင်းတွေပေးနေတယ်ထောက်ဖို့လုပ်တယ်ကျွန်တော်ဘာပြောမှမသိတော့ဘူးအဲ့မြို့နယ်ရဲမှုအဆင့် ကိုစုံစမ်းပေါ်စစ်ဆေးပေါ်တဲ့အတွက်သူ့ကိုဖမ်းလိုက်တယ်ဘယ်တော့မှဆက်ချောင်းနေရဆက်ချောင်းနေရရုတ်တရက်ကြီးဒီပြည်နယ်ဆင့်ကဝင်ပြီးရုတ်တရက်ဝင်ဖမ်းတာပေါ့နော်ဝင်ကဲပြည်နယ်ထောက်ပို့လာဒါမှမဟုတ်သူတို့အချင်းချင်းကြောက်တွန်းလာတာမသိဘူးပေါ့နော်ဖမ်းပြီးတော့သူ့ကိုကုန်ဖမ်းခေါ်ချပါလေခေါ်ပြီးအင်အားလုံးနဲ့ဝင်ဖမ်းပြီးတော့ဒါကြည့်ရတာဒီမွန်ပြည်နယ်ကမွန်
ဒီမွန်ပြည်နယ်ကြိုက်ထုံဆိုတာကလည်းရခိုင်တော့မွန်ပြည်နယ်ဝန်ကြီးချုပ်ဟောင်းရဲ့ဟိုရဲရဲဘယ်လိုကိုရရှိလုပ်ခဲ့တာရဲရဲပေါ့ကွာကိုရရှိအဖွဲ့ထဲမှာလုပ်ခဲ့တဲ့ထဲတချို့တွေရှိတယ်အဲ့လူတွေက PDF တွေဖြစ်ကုန်တာရှိတယ်မဖြစ်ကုန်တော့အဲ့ဒီကောင်တွေနဲ့အချင်းချင်းကတို့က link ဆက်ပြီးရှိနေတယ်ပုံပေါ်တယ်မဖြတ်တော့နိုင်ဘူးပေါ့ဗျာဆက်ရှိနေပေါ်တယ်ရှိနေတဲ့ပုံပေါ်တော့ပတ်စံနေပြီးရလုပ်ရလဲလုပ်လိမ့်မယ်ပေါ့လုပ်လိုက်မှာပေါ့ဗျာလုပ်ရင်းနဲ့အဲ့ဒါနောက်ဆုံးမှာဆက်သွဲရပူကောင်းသွားတဲ့အခါပြီးတော့တိုက်ပွဲတွေကရိုးရိုးရိုးဖြစ်လာတဲ့အခါပြီးတော့အဲ့ရဲကိုယ်တိုင်ကိုယ်ကိုယ်တည်းကုတ်ကူကိုတမာရီမရှိမယုံကြည်တော့တဲ့အခါသူကဘက်တော့ပြောင်းသေးဘူးဒါပေမဲ့ဒီဘက်ထက်ကနေပြီးတော့လောက်ကောင်လောက်တာပေါ့လောက်ကောင်လောက်တယ်ခေါ်တာပေါ့သူဘက်တော့မပြောင်းဘူးလောက်ကောင်လောက်တာဟိုဖယဲသိဆိုတာအသုံးလုံးမသုံးဘူးဖယဲသိရတမှုရှိတယ်လောက်ကောင်တမှုမရှိဘူးလောက်ကောင်ဆိုတာအသားတွေကပုတ်ပြီးထွက်တဲ့ဟာတွေအရာတွေဘယ်တော့မှသုံးစားလို့မရတဲ့ဟာတွေလောက်ဆိုတာလောက်ဆိုတဲ့အမျိုးကခင်ဗျာအပုတ်ရွယ်အရွယ်ချီစားနေတဲ့ကောင်လေးအဲ့တော့လောက်ကောင်လေးပြီးတော့အသားတွေကပဲထွက်တဲ့ကောင်လေးအဲ့လောက်ကောင်လေးအဲ့လိုကောင်မျိုးတွေကတော့အောက်တန်းစားတွေမျိုးကိုကျွန်တော်တို့လောက်ကောင်လို့တန်းသုံးတာဘာလို့ဆိုကို society ထဲမှာခင်ဗျားတို့မိသားစုထဲမှာကျွန်တော်တို့ဗျာကဲလောက်ကောင်ဆိုတဲ့စကားလုံးရိုးရိုးလေးပဲသုံးကြပါစို့ခင်ဗျားတို့ကျွန်တော်တို့ကမိသားစုတွေရှိတယ်တငယ်ချင်းတွေရှိတယ်အပေါင်းအသင်းတွေရှိတယ်အရင်ယုံကြည်ရတဲ့ဖွဲ့တွေရှိတယ်ဟာတခါတည်းအရင်ချစ်ကြပါလေဆိုတငယ်ချင်းချင်းချင်းရှိတယ်ကိစ္စတခုကိုအတူတူလုပ်ကြတယ်မှားတာရှိမယ်မှန်တာရှိမယ်ဒါပေမဲ့အထက်ကနေပြီးတော့တယောက်ကနေကောက်ပြီးဖော်အောင်လုပ်လိုက်ပြီး तू ကလွတ်ချောင်းလွတ်ရလွတ်ချောင်းရှောင်းထွက်သွားတယ်ကျန်တဲ့ကောင်ကလုံးကျော်တဲ့ထိုးချကန်ချပါခဲ့တယ်အဲ့လိုကောင်မျိုးခင်ဗျားတို့ဘလို့ခေါ်လဲနောက်ဆုံးခင်ဗျားတို့ထောင်ထဲရောက်သွားပြီးတော့ပြန်ထွက်လာအဲ့ကောင်ရှာတတ်ဖို့ကြိုးစားအောင်ဘာလို့ဆိုမအေးလို့မင်းကြောင့်ငါတို့ဒုက္ခရတာဆိုတဲ့စိတ်မျိုးရှိကြတယ်မဟုတ်ဘူးလားအဲ့တဘောမျိုးအလောက်ကောင်ဆိုအဲ့ဒါကိုပြောတာအလောက်တုံးကတကြည်တဲ့ကျင်တဲ့အတူတူပြီးတော့မှ तू ကလွတ်ရလွတ်ချောင်းရှောင်းထွက်သွားပြီး तू ကအဲ့တော့လောက်ကောင်တွေရတကယ်လောက်ကောင်ကြီးသားတွေပဲတကယ်ပြောရတာမဟုတ်ဘူးနော်ဆိုတော့ तू ကတော့ပြီးတော့အဲ့လိုလုပ်တော့အခုဒါ16ရက်နေ့ကသူ့ကိုဖမ်းပလိုက်တယ်သူ့ကိုမဖမ်းခင်မှာနော်မဖမ်းခင်မှာထပ်ပြီးဘာထပ်လို့လဲဆိုတော့စောရဲမှာသူ့မဖမ်းခင်မှာရှေ့ဘက်မှာရဲတပ်ဖွဲ့ဝင်ရဲတပ်ဖွဲ့ဝင်ချို့ကိုလည်းကောက်ပြီးတော့ဖမ်းထားသေးတယ်16ရက်နေ့လောက်ကလည်းရဲတပ်ဖွဲ့ကအကြိုက်ထုံမျိုးနဲ့ရဲတပ်ဖွဲ့ကရဲတယောက်ကိုလည်းဖမ်းတယ်ဖမ်းပြီးတော့မှသူတို့စစ်ပြီးမှစစ်ပြီးမှခိုင်မာရဲဆိုပါသူ့ကိုနောက်ဆုံးမှသူ့ကိုကောက်ဆွဲစီတာအဲ့လူကလည်းဒါလို့ဖမ်းနေတော့သူကလည်းသတိမထားမိတဲ့ပုံပေါ်တယ်။ဒါမှမဟုတ်လည်းပြည့်မလွတ်တော့တာမဟုတ်ဘူးလား။မတော့မသိဘူးပေါ့နော်။ဆိုတော့ဖမ်းလာလို့မထင်လိုက်လို့လားဘယ်လိုလဲ။ तू ပေါ့ရော်တာလားမသိဘူး။အဲ့လူမလွတ်ဘူး။နောက်မှဆိုဒီလူသွားပြီးဟိုဘက်သွားပြီးတော့ကျွန်တော်ကပြည်သူဘက်တော်သားလုပ်တာ CDM ပူပေါင်းဝင်ပါရသွားလုံးလုံးမှာ။နော်။ဘာလဲဆိုတော့ဟိုဘာလဲဆိုတော့ဒီဟို country destroyer တွေနော်။ country destroyer ဟိုဟာ destroyer အုပ်စုတွေပေါ့နော်။ဟိုဘာခေါ်လဲမာမီအုပ်စုတွေပေါ့။ country destroyer မာမီအုပ်စုတွေ။တကယ်ဟိုဟာတွေပဲတိုက်ပြီးတိုက်ပြည့်ပြည့်ကောင်းပြီ။ပြောပါရယ်ဘယ်သူနဲ့မှအပြုလို့မရှိဘူးပြောနေစကားပြောကိုမသိရလူဆိုရင်သိပြီးတော့သိစကားပြောသိရလူဆိုရင်လည်းပြောနေစကားပြောပါလေသူကသူနောက်ကျောပဲတားနေထိုးထိုးဘေးရပဲထိုးထိုးကြိုက်တဲ့နေရာအထူးကိုနေတတ်တယ်လို့ပဲကိုနေတယ်ကိုမူဝါရတယ်ကိုနေတယ်ကျေနောက်ကျောကိုတားနေထိုးခါမှကြောက်နေရပြီနော်အဲ့လိုပေါ့ဆိုတော့ပြောရတာခက်တော့ခက်သားပြန်နော်တံမတော်ရာရှိမကလို့စသားတံမတော်ရာရှိလူကအစိုးရရာရှိလူရဲရာရှိလူတရားရေးရာရှိဘာရာရှိညာရာရှိစသဖြင့်ပေါ့ဗျာဆရာဝန်ကြီးလူဘာကြီးအကုန်လုံးကြောက်နေရတာဘာလို့ဆိုတော့ဘယ်ကောင်ကဘေးနေပေချင်မှမူမမှန်မဲ့စိတ်ထဖောက်ပြီးတော့ဟိုမြောက်လိုများဟိုခုံဒီခုံနဲ့လောက်ကောင်ဖြစ်မလဲတော့ကျွန်တော်မသိနိုင်ဘူးဆိုတော့
ကျွန်တော်ကဒီနေရာမှာကျွန်တော်ကပြည်သူလူထုကကျွန်တော်ကိုမေးတယ်မေးကုန်တယ်ကျွန်တော်ကအစိုးရကိုပြန်မေးတာကိုသားမေးမယ်ပြည်သူလူထုလာမေးတယ်မေးကုန်ရှိတယ်ခင်ဗျားဘုံစုံမှုရှိတယ်မေးပါဦးဗျာတဲ့ဒီလားရှိုးပါလေတဲ့ကိုကက်လက်ထဲမှာထားလိုက်ပြီလားတဲ့ပေးလိုက်ပြီလားတဲ့ကိုကက်လက်ထဲထားလိုက်တာလားတဲ့ပြန်မယူတော့ဘူးလားတိုက်လည်းမတိုက်တော့ဘူးလားဝမ်းကြီးလာပြီးတဲ့ခင်ဗျားအတန်တိတ်သွားတာငြိမ်ကျသွားတာပဲတဲ့ဘာမှလည်းမလုပ်တော့ဘူးလားအလုံးဝကိုကန့်ကိုလာရှုလက်ထက်ကိုထဲ sorry လာရှုကိုကိုကန့်လက်ထက်ထည့်ပေးလိုက်ပြီလို့ခင်ဗျားတို့ကျွန်တော်တို့ပြောတတ်မှတ်ရတော့မှာလားတဲ့အဲ့ဆိုလဲပြန်မတိုက်တော့ဘူးဆိုတာတရားဘူးဆိုရင်ပြောင်းနေကြတော့မယ်တဲ့မတိုက်တော့ဆိုရင်ပြန်တိုက်မယ်ဆိုရင်တိုက်အိမ်နေရှိရှိမရှိရှိစိတ်ဝင်စားဘူးပြောင်းနေကြပြီနော်သူကအခုမှသာပြောနေတာပါချာကျွန်တော်အိမ်ကောင်ကကုန်မသေးပေါ့ဒါပေမဲ့ပြန်မတိုက်တော့ဆိုတာတရားဘူးဆိုရင်ပြန်နေတော့မယ်ခင်ဗျားတို့ဟိုမေးလိုက်ပါဦးဗျာဆိုအဲ့တော့သူတို့မေးတယ်မေးကုန်လို့ဘုံကြောင့်မကြီးတို့ကဒီဗါလဲကိုကန့်ကိုလာရှုဟိုလာရှုပေးလိုက်ပြီလားเนาะလာရှုပေးလိုက်ပြီလားလို့မေးရတော့အဲ့တော့ဘာမှလည်းမလုပ် ACC ဆိုတော့ကောင်းပါတယ်ကျွန်တော်ကလည်းစစ်ပွဲအတန်မကြရတာကောင်းတယ်ဒါပေမဲ့အဲ့လိုပေးလို့ရတယ်ဆိုရင်လည်းကျွန်တော်လည်းတဘုံထပြီးတော့เนาะဟိုစစ်တပ်တရထောင်ပြီးတော့တဘုံထပြီးတော့နေမြေတခုအပိုင်တောင်းမှထင်တယ်เนาะအဲ့မင်းတဘုံထနိုင်လို့လားကွာအရေးချင်းရှိလို့လားလောက်တိလေလေပဲရှိတယ်ဟောအဲ့လိုဆိုရင်တော့ရမလားမသိဘူးဟင်ကို့ကြမှာအဒီအပိကိုနှိမ့်နေမလားမသိဘူးကိုလူတွေကြတော့ကိုလူကြတော့ဘာပြောကို့ကြမှာရစီမှာရှိတော့သားစင်မြေစင်မှာဆွေစင်မြေစင်မှာချီးမုန်းပြင်မလာမြေကိုကြရင်တော့เนาะတခါကြရင်လဲမောရဲပြပြောရတာအဲ့တော့ဘိုးချုပ်ကြီးတို့ဘရော့ပြန်ထုတ်စစ်စင်မလဲဘရော့ပြန်ချမှာလဲမတိုက်တော့ဘူးလားဆိုတော့မေကုံကတော့အမေခံနေရတော့မေကုံဖြစ်နေတယ်အဲ့တော့ကျွန်တော်တော့မဖြစ်တတ်ဘူးအဲ့တော့ဘိုးချုပ်ကြီးတို့ပဲဒါလေးနားထောင်မိရင်တော့ကိုယ့်အကူသာဖြည့်ခြင်းလဲဖြည့်မဖြည့်ခြင်းလဲမဖြည့်နေပေါ့ဗျာအဲ့လောက်ပါပဲเนาะအားလုံးကဲဒါကတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီဘိုးကြီးနေမျိုးစင်က PDF တန်းန်းသားတွေကိုเนาะမေကုံပြောနေတဲ့ဗီဒီယိုဖိုင်လေးစချက်လောက်နားထောင်ကြည့်အောင်เนาะအရင်ကောင်းပါလေရေဘော်တို့မဲမေတို့ရဲ့ကောင်းဝင်ဟာဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့ပြည်အောင်စုဖက်ဒရယ်ယူနစ်တွေပေါင်းစပ်ဖွဲ့စည်းတဲ့ဖက်ဒရယ်တော်လကောကွန်ဖက်ဒရိတ်တော်လကောဤသူတိုင်းသားတွေရဲ့အများဆန္ဒနဲ့အညီပေါ်ထွက်လာမဲ့ United ဖြစ်သောပြည်အောင်စုတစ်ကိုအဖြစ်မနေပြီးဆောင်ဖို့ညီမချက်ထားပြီးကြိုးပမ်းနေကြတာဖြစ်တယ်ပြည်အောင်စုတစ်မပေါ်ပေါက်မီပြည်အောင်စုနိုင်ငံတော်တရားလုံးကိုဖိနှိပ်ညှိနှိုင်းလာခဲ့တဲ့နှစ်80ကျော်ကြာလဲပတ်လာခဲ့တဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စစ်ရန်နရာကြီးကိုပထမဦးစွာကျော်ဖြတ်နေကြတာဖြစ်တယ်အဲ့တော့ကျော်ဖြတ်နေရင်ကျော်ဖြတ်သွားတဲ့ Defense Institution ဆိုတဲ့ပြည်တော်စုကာကွယ်ရေးစစ်ရန်နရာကြီးအခုကိုပါမပြည့်မနေပြီးဆောက်ဖို့တာဝန်ရှိသေးတယ်ဆိုတာရဲဘော်တို့ခေါင်းထဲမှာလေးလေးနက်နက်ကလုံးသွင်းထားဖို့လိုလိမ့်မယ်တိုင်းပြည်တစ်ပြည်မှာကာကွယ်ရေးရန်နရာမရှိအိမ်တိမ်မှာလုံခြုံရေးအဆောင်အအုံမရှိချင်းတို့နဲ့အချင်းချင်းတို့တဲ့မှာလုံခြုံရေးတက်ရောက်မှုကြောင့်ဖြစ်ရနေရရှိတဲ့ပြဿနာတွေဖြေရှင်းနေရတာနဲ့ပဲတိုင်းပြည်ဟာရောက်ပြီလည်းမဆုံးနိုင်ဘူးဒီဘွားတွေလည်းမကျင်းချမ်းနိုင်ဘူးအခုဖြစ်ပေါ်နေတဲ့အာဏာရှင်စစ်ဆန့်ကျင်ဆိုတာလဲတိုင်းပြည်တစ်ပြည်မှာရှေ့ကိုရှေ့ရမှာဖြစ်တဲ့ပြည်သူကာကွယ်ရေးရန်နရာကြီးအဖြစ်အမည်ခံထားပြီးပြည်သူရန်ပုံငွေတွေသုံးကြည့်လဲပတ်နေတဲ့စစ်တပ်ဆိုတဲ့တပ်မတော်ဆိုတဲ့လက်နက်ကိုင်ဟုတ်တယ်အာနာရှင်စနစ်အာနာရှင်ရဲ့လက်ကတော့အာနာရှင်ရဲ့အတုံးချခံရတဲ့လက်ပါစီတက်ဖြစ်သွားလို့ရဘလိုကိုယ်တိုင်းတနက်မကင်ရင်မဲနဲ့ရဘလိုကွန်ပျူတာတွေ iPad တွေကင်နေရတယ်တနက်ကင်ပြီးတော်လန်နေကြတာဖြစ်တယ်အဲ့တော့မဖြစ်နေလိုအပ်တဲ့ဒီတော်စုတရားလို့ကိုကာကွယ်ရမယ်ရန်နီယာတိကြီးအတွက်ပါယာထာညော်မန်းကျင်းစင်တို့စုဖွဲ့မယ်ပြီးဆောင်မယ်ဆိုတဲ့စစ်တပ်ကြရင်စစ်တပ်ကြီးစစ်ရောက်ရင်ဖက်စစ်အာနာရှင်စနစ်ကိုဘယ်တော့ခါမှတို့ပြည်တော်စုမှာတေးသေးလေးအစားပေါ်မလာအောင်ကာကွယ်နိုင်စမ်းရှိတဲ့စစ်တပ်ဖြစ်ရမယ်။ရဲတော်ခါမှပြည်သူဆန္ဒကိုလက်လူစုပြစ်ပယ်ပြီးဘာတကောခေါ်တဲ့စစ်တပ်မျိုးမဖြစ်အောင်ကာကွယ်နိုင်စမ်းရှိရမယ်။ရဲတော်ခါမှတိုင်းရင်းသားပြည်သူလူထုကိုနှိပ်စက်ကလူညှဉ်းပန်းပြုတဲ့ဖက်စစ်စရိုက်ကိုကျင့်သုံးသောစစ်တပ်မျိုးမဖြစ်တော့ကျင့်သုံးဖို့ပြင်ဆင်ရမယ်ဆိုတဲ့စစ်တပ်မျိုးပေါ်ပေါက်လာမှာဖြစ်တဲ့ဒီလိုမျိုးကျေပြန့်နဲ့ညားမြောင်တဲ့တကယ်ကိုပဲနောက်ပြည်တော်စုရဲ့ဒီ50တရားထောင်ထိကိုဒီပြည်တော်စုကြီးရဲ့ဝေးဖွာလာတဲ့မျိုးဆက်ဆက်ငင်းချမ်းစွာပျော်ရွှင်စွာလူခွင့်ရင်းနဲ့ပြည်သားစွာနေခွင့်ရတဲ့နိုင်ငံတစ်ခုဖြစ်အောင်ကာကွယ်ဆောက်ရှောက်နိုင်စွာရှိတဲ့ institution တစ်ခုပေါ်ပေါက်လာအောင်တည်ဆောက်ရအောင်မှာဖြစ်တယ်ဆိုတဲ့အတွေးကိုအမြဲတမ်းထားပြီးနိုင်ဝဲဝင်မယ်လက်ကျင်ပြင်းပြင်းထန်ထန်လက်ကျင်မယ်အတွေ့အကြုံများကျင်းနေတာယူမယ်တစ်ခါမှားပြီးနောက်တစ်ခါထပ်မမှားအောင်ယူဆရည်တော့ရမလို့အနေနဲ့အဖွဲ့ဝင်အနေနဲ့စင်ငယ်စင်ငယ်အုပ်ချုပ်တဲ့တောင်းမှုတွေတိုင်းမှုတွေအနေနဲ့၃နှစ်ကျော်ကာလအတွင်းကျုံမှာကောင်းဆိုးတွေကြောင်းကျိုးတွေကိုတွေးခေါ်ရင်းချင်းသုံးသပ်နိုင်စွာအစိုးရရပြီဖြစ်တယ်။
Dori Beniama Ata gave Beniama Anege. Dori Radio Donito Gala Piadani Chima, Passi Champa Yaniaga, Alo Ponzane, Conta Pialulare, Alo Ponzane through the social Chudanie, Dori Ata Janaje through the Blue Tinami, through Ata Janaje, Haru Blue Tilavi, Dario Gonzo Donchavi, Maru Pega, Usa to be Pega, Senator Jack, Yes, Nigeria. Menyara, kita buat buku-buku, tunda wibawa negara seni mutu. So, jenjau ni ni jauh ini, jenaru, nenek kain biru, tahun ini lom ni dek, tak buat wibawa mah, macam mana? Sejak mah, saya ni ambil lom mah, lom apa? Baru tahun ini aku awal jin, tiga le, vision vision, siap, ni macam, siap, ni, kemarin ni ngah tahun ini tak buat jin, tahun ini tu macam jin. Jatuhan jualan kita tujuh ni go, mi UV, atau mo U, so go pay nain tuan, siap, itu. Atau go tesi nain ni lana, tiapin le pakuai mu bisni go, tujuh kain tuan tengchong ni ada tak sih dia terjang, dua tu ha, san, san jei san nongye, ati aja, nong nain mah, ini mah mau ha, mana sekarang jai kuai mesra, tu san tu pasalue, lana kain tak boleh win, ujian si nain mah. เส้นเย็นสิได้ไหมตับเป็ดตับถ่านตับหูเย็นสิได้ไหมที่จ่าเนี่ยตัวโตลงนี้เองสั่งเย็นสั่งยนต์เองเสียอารมณ์สั่งเย็นสั่งยนต์ที่จ่าจ่าเนี่ยอู้เย่ท้อที่จ่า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 น่ะยงท้อนายเนี่ยไปที่เล็บปั้นไม่ใช่ผู้สวยได้ยังมองเวทที่ตัวโลชาที่ตัวโตที่ตัวตัวอะไรสวยยังไงกันท่าเนี่ยตับเป็ดฮะเช่นจ่าลาลาเนี่ยเนี่ยเส้นเล็บปั้นเสียอ่ะด้วยขอบปั้นเสียอ่ะ จิ้งหัวใบเสียมาโยเย่จ้าซีโตลันยี่ด้วยเอพเช่ตบอดยารีเวลาไหนนะจิ้งอาจารย์แสดงรูปแสดงการถ่ายเนี่ยโตลันยี่เนี่ยแต่ยี่เนี่ยทุกทีบีหรือว่ายี่ยี่สวยใหญ่กาวยวิ่งชนะเอแล้วมาเพื่อที่จะได้แต่ยี่เนี่ยโปรโมทที่จ้าเนี่ยชาวบ้านโตลันยี่จะเพื่อลูกเกียร์ซ่าดีตาจีว่าดีตาจ้ากาวยจะเพื่อโซ่อารมณ์อ่ะสารมูนายูบีเล่ละดูอยู่อะไรที่ นารูปะกาติจ่าติจ่าเนี่ยสามนิ้วต้องอยู่เลยสามนิ้วติจ่าตัวสองยี่ตัวสิ่งที่จะพูดสิเลยไปตัวตอนนี้ตั้งที่พูดเลยสามนิ้วติจ่าตัวมาสองยี่ไหนมือส่วนสามนิ้วตัวติจ่าตัวสิ่งที่จะสองยี่พูดมาโจ้ร้านไหนมือส่วนนี่อะไรคุณนารูตัวนี้ชอบมาชอบมาสามนิ้วติจ่าตัวสิ่งที่จะลงไหนจวนนี่กูลงไหนนั้นสิ่งที่จะมีวะเสบว่ามาดูอยู่จริงจังโจ้ตาวะสิ่งที่จะ ยาโก้เล็บบ้านเนาะส่วนกูอาชุบะแต่แกได้ชี้เนี่ยส่วนนั่นเลยยี่ทำไปไหมทำไมเราเลยคู่เชียงกาละจะได้กาละแต่เว้ยกาละสิ่งที่กาละจะโน้นกาละแล้วมีที่เราซีเปต้องซีต้องซีเปต้องเลยที่เบียร์ลงที่ว่าจะซีวันที่พ่อว่าซาตายาจะเต้นนี่เลยใช่ไหมจะเต้นตรงกาละกูยาอ๋ออันดูอินไซด์พัฒนาไปจ้ะอ๋อมีอ๋อจอร์นไหนส่วนชี้เลยตอนนี้จะตายดิคิดได้สุด ทำไมในส่วนที่เดียวคุณยารู้กูเลยพาวเวอร์ยี่ห้อมาดูกองยูยูยูคุณยารู้จะพาวเวอร์ยี่ห้อกูยูแล้วจูด้าบ้างมาดูที่มาพิมพ์มาพิมพ์กูโกโก้ที่มาพิมพ์แล้วจูด้าบ้างเฮ้ยมาดูพาวเวอร์พาวเวอร์มาพาวเวอร์พิโยต์โลโลมียาบุถ้าพาวเวอร์ชิ้นชิ้นจานได้มาเฮ้ยนิวสิ่งการเทนได้มุอุ้งสองจูกูเลยกูจะแมงการเท่ามาบุชิบุโดเลยอุ้งสองจูก้าวมาเอาเลยก้าวมาพิมพ์แล้วก้าวสองก้าวนี้พิมพ์อุ้งสองในตัวเดียวจูด้าบ้างคุณยารู้เลย เราเลยกองพิจารณาจูดายจะใช่ไหมกองสองกองพิจารณาสุดเลยยี่มันจะในจูดาวะดาวเวนี่อะไรสิเลยตัวอะไรในอุตตรดีดีอาตั้งที่ที่เราดูในงานตัวเตี้ยมที่เราดูในงานตัวเตี้ยมดาวเวนี่อะไรที่ professional federal union defense force คุกคุกที่มันเองเราเตี้ยมเองสุดเลยสิ่งเราทำเอาไม่มีหรอกกองสองสุดที่นาฬิกาใจเว้ยกองสองเว้ยตู้เต้โคชยันดูเตี้ยมเอง เราเชื่อไหมในงานนอติที่บุ๋มไม่รู้แต่เชื่อหมดเลยยี่สิบห้าองค์ออกมาท้าบีร์ที่เดียวจริงเว้ยเขาจะคนได้รู้ข่าวเลยสตาร์กองนี่ไล่นายไหมติดจับยาทันท่าเลยจริงเว้ยดีกว่าลงนาเลยมาแล้วนักการยูนิวังก็ท่าเลยเชื่อไหมสองทีไล่นายไหมสุดเลยแต่ในเดือนช้ามาบีร์ได้ไปเว้นเนี่ยออนไลน์เราก็มีการส่งไปยังยังจะโจมีไม่ปีดีเลยก็ยังก็เปลี่ยนหมด Okay, tarap boleh ni juga yang perlu siapa, na?
သူကဘွေးနေစပြီးလို့ရှေ့ကိုကြည့်ချင်တယ်ဆိုလည်းသူ channel မှာသွားကြည့်လို့ရပါမယ်နော်ကျွန်တော် channel မှာတော့ဒီလိုမျိုးပေါ့နော်စင်ပြည့်တဲ့နေရာလောက်တွေကျွန်တော်ပြပေးထားဖြစ်ပါနော်အဲ့တော့ဒီညအတွက်ပြီးတော့ဒီလောက်ပဲဖြစ်ပါတယ်အဆအဆုံးကြည့်ပေးသူ Yacht Style ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ Sick Cup Beijing နေကင်းလို့ကြပါစေခင်ဗျာ